မနေ့မမဆူဆူနေလို့ခေါ်ပါရစေ။အမအတက်ကတော့55ပြည့်တော့မယ်ပေါ့ဆရာ။ဟိုကရန်ကုန်ကပါဆရာ။ရန်ကုန်ကလာပြီးတော့ဆေးကုသမှုခံယူတာပါ။လွန်ခဲ့တဲ့ဆရာ3နှစ်လောက်ကြာဒီလက္ခဏာခံစားနေရတာပါဆရာ။ဟိုခြေထောက်ကပေါ့နော်။ညနေခင်းတော့ကောင်းတယ်ဆရာ။ညချရင်ကြွက်တွေတက်တယ်ဆရာ။ညချရင်ဟိုအိတ်လို့အဆင်မပြေဘူးပေါ့ဆရာ။အဲ့လိုဖြစ်တာနေပြီးတော့အဲ့3နှစ်တော့အ ਨੇ ဆုံးကြာပြီဆရာ။ဟုတ်အဲ့ကြားထဲမှာပေါ့နော်ဟိုဆရာဟိုရန်ကုန်မှာဆရာတွေနဲ့တော့တောက်လျှောက်ပြနေတာပေါ့ဆရာဟုတ်အဲ့လိုတော့ကုသမှုကတော့တောက်လျှောက်မပြတ်ပါဘူးဆရာခံယူနေပါတယ်ဟုတ်အမဟိုကျမကိုလည်းကျမဆရာဝင်အောင်ခွင့်ရမယ်လို့လည်းပြောတော့အဲ့အန်ကေရပဲခွင့်ရမယ်ဆိုရင်နဲ့မဆူတဲ့ဒီဝိထာဏီကိုပဲသွားလိုက်ပါတဲ့သူအခုပဲပြန်လာတယ်တဲ့စဆရာရာအကုန်အဆင်ပြေတယ်အကုန်လုံးစိတ်ချရတယ်လို့ပြောတာနဲ့ဆရာဒီသူ့ရဲ့လက်ညှိုးမှုနဲ့ဒီဝိထာဏီနဲ့ချိတ်ဆက်မိသွားတာဆရာအဲ့လိုမျိုးတော့မရှိဘူးဆရာဟိုဘက်ကအမမမဆိုင်ရနေမှာဒီဘက်ကဆရာဝင်နေသူရဲ့ appointment ယူပေးပြီးတော့ဒီရောက်တော့မှဒီဆရာကမှဆရာနဲ့တူတော့ကမှဟိုကုသမှုနဲ့ပတ်သက်ပြီးတော့နှစ်မျိုးပြောပြတာပေါ့ဆရာနှစ်မျိုးပြောပြပြီးကမှအဲ့နှစ်မျိုးထဲမှာသူကတစ်မျိုးကိုရွေးချယ်လိုက်တာပါဆရာအဲတပထမတမေဝါတော့ဆရာဟိုဒူးခေါင်းအောက်ပိုင်းကိုတော့ဒီသွေးခဲနေရတယ်တော့ခွဲကိုခွဲရမယ်ပေါ့ဆရာဒီအပေါ်ကသွေးချောင်းကတော့ပျက်စီးနေတယ်တဲ့ပျက်စီးလို့ရှိရင်ဟိုပုံမှန်ခွဲမယ်ဆိုရင်ဆေးရုံတစ်ပတ်တက်ရမယ်တဲ့ဒုတိယနေ့ကတော့အပေါ်ပိုင်းဥစ္စာကိုသူကဟိုအပေါက်ကလေးဖောက်ပြီးတော့လေစာနဲ့လားမသူဆရာအဲ့လိုထည့်ရင်3ရက်တက်ရမယ်တဲ့အချိန်တိုတက်တာမယ်ပေါ့ဆရာအနာနဲ့ပဲသူကအချိန်တိုတက်တာတယ်ပထမတော့ကြောက်တာပေါ့ဆရာမတရားကိုကြောက်ခဲ့ပါတယ်ဆရာညနာလေးမြင်လိုက်ကြတဲ့တော်တော်အကြောက်ကြည့်သွားတယ်ဆရာဟိုလေဘယ်လိုဖော်မလဲဆရာဒီကဟိုဆရာအဲ့ခွဲစိတ်ဆရာကြီးရဲ့ဟိုပြောဝါတွေကဆာနှွေးထွေးမှုလေးလည်းပါတယ်ဆရာရဲ့ဟိုဘယ်လိုဖော်မလဲတေချာကိုအသေးစိတ်ကဆာရှင်းပြပြီးတော့ဆရာရဲ့အဲ့လိုရှင်းပြတဲ့အတွက်ကိုနည်းနည်းကြောက်စိတ်ကတော့တစ်ဝက်လောက်ကတော့တော်တော်ပျောက်သွားတယ်ဆရာလူနာသူမဘယ်ဘက်ခြေထောက်မှာအကျောထုံးတာကြောင့်နာကျင်မှုကိုခံစားနေရပြီမြန်မာနိုင်ငံကကုသမှုခံယူခဲ့တာ2နှစ်3နှစ်လောက်ရှိပါပြီသွေးကြောထုံးတဲ့နေရာမှာသွေးကဲတွေပိတ်ဆို့နေရကြောင်မလို့အဲ့နေရာမှာနာကျင်မှုအဆက်မပြတ်ခံစားနေရတာဖြစ်ပါတယ်သူကမြန်မာနိုင်ငံမှာရှိတဲ့ဆေးရုံတော်တော်များများမှာအာထရာဆောင်းရိုက်တာတွေစတီရိုက်ထိုးတာတွေလုပ်ခဲ့ပေမဲ့လည်းတက်တာမှုဟာအတိတက်တာမရှိလာခဲ့ပါဘူးအားကြောင့်နိုင်ငံသားမှာကုသဖို့လိုက်ရှာရင်လည်းထိုင်းနိုင်ငံမှာဒီအကျောထုံးပြဿနာကိုလာရောက်ကုသဖြစ်သွားတာပါဇန်သက်မှုလုပ်ပြီးတဲ့အခါမှာတော့ကျွန်တော်တို့တွေ့ရှိရတာကသူမအကျောချီနေရနေနေဆိုးတဲ့အဆင့်ရောက်နေတဲ့အထူးသဖြင့်ဘယ်ဘက်ခြေထောက်မှာသွေးကဲတွေပိတ်နေတာဖြစ်နိုင်ပါတယ်ဒါကြောင့်ကျွန်တော်တို့ကုသမှုစဖို့အတွက်ကုသမှုမပြုခင်ဒီလိုနာကျင်မှုဝေဒနာစတင်ဖြစ်ရတဲ့အကြောင်းကိုအကျောထုံးနေရတစ်ချောင်းမှာတေချာသိအောင်အရင်ရှာရပါတယ်ပြီးတော့အာထရာဆောင်းအသုံးပြုပြီးအကျောရဲ့အခြေအနေတွေနဲ့အနားပတ်ဝန်းကျင်ကအခြားလက္ခဏာတွေရှိလားဆိုတာကိုလည်းဆက်လက်စမ်းသပ်ရပါတယ်အာထရာဆောင်းနဲ့စမ်းသပ်ပြီးတဲ့အခါအကျောရဲ့နေရာနှစ်ခုမှာသွေးကဲပိတ်နေတာကိုတွေ့ရှိခဲ့ရပါတယ်သူမရဲ့အကျောထုံးအခြေအနေရာ endovenous ablation ခေါ်တဲ့ကုသနည်းနဲ့ကုသဖို့တင့်တော်တဲ့အခြေအနေဖြစ်ပါတယ်အားကြောင့်ဒီကုသနည်းကိုလည်းလူနာနဲ့သေချာပါဆွေးနွေးတိုင်ပင်ရှင်းပြခဲ့ပါတယ်ကုသနည်းမှာပုံမှန်အကျောကိုခွဲစိတ်တာမျိုးလုပ်လို့ရလို့ ablation လို့ခေါ်တဲ့အကျောတွေကိုကတိသားထည့်ပြီးကုသနည်းမျိုးနဲ့ရှိတယ်ဆိုတာကိုရှင်းပြမိရပါတယ်အဲ့ဒီအခါရှင်းပြပြီးတဲ့အခါမှာတော့လူနာကနာကျင်မှုနဲ့တိတ်မရှိပဲအချက်တတချင်းပိုပြက်ပုံမှန်နဲ့ ablation နည်းနဲ့လုပ်ဖို့ပဲဆုံးဖြတ်ခဲ့ကြပါတယ်ကုသချိန်မှာလည်းပျက်စီးနေတဲ့အကျောကိုပြုပြင်ဖို့တာမကအကျောထဲမှာရှိတဲ့သွေးကဲကိုလည်းဖယ်ရှားဖို့လိုအပ်ပါတယ်။အားကြောင့်လူနာကိုသွေးကဲဖယ်ဖို့အတွက်သေးငယ်ရခွဲချောင်းရအနေငယ်တော့ပေးဖို့လိုအပ်ကြောင်းလည်းတရားရှင်းပြပေးခဲ့ပါတယ်။ဒါ့အပြင်လူနာရောလူနာရှင်မိသားစုကပါကျွန်တော်တို့အဖွဲ့နဲ့အတူတူပူးပေါင်းပါဝင်ပြီးကုသမှုအဆင့်တိုင်းကိုတရားစွာနားလည်ထားခြင်းကလူနာရဲ့ကုသမှုရလဒ်ကိုပုံမှန်ကောင်းမွန်စေခြင်းပဲဖြစ်ပါတယ်။ပျက်စီးနေတဲ့အကျောထဲကိုကတိသားထည့်နေစမှာလည်းဖာခက်ခဲမှမရှိပဲအဆင်ပြေပြေလှုပ်ဆောင်နိုင်ခဲ့တယ်။ပြီးတော့အကျောတွေကသွေးကဲကိုလည်းကောင်းမွန်စွာဖယ်ရှားထုတ်နိုင်ခဲ့တယ်။ခွဲစိတ်မှုပြီးတဲ့အခါမှာလည်းလူနာရဲ့အခြေအနေကအတော်ကောင်းမွန်နေပြီဖြစ်ပါတယ်။ဒါအပြင်လူနာကပုံမှန်လေ့ကျင့်ခန်းတွေပြည့်လုံးနိုင်လို့ခွဲချောင်းထိုင်ရာလေးကလည်းတက်တာနေပြီးအခြေအနေအကုန်လုံးကောင်းမွန်စွာဖြစ်နေပါပြီ။ခွဲစိတ်ပြီးတဲ့အခါတောက်ရတဲ့ဈေးတချို့မှာတော့အစိုးရအနေနဲ့ရှိနိုင်ပေမဲ့စိတ်ပူစရာမလိုဘဲမကြခင်တက်တာတော့မှာပါ။လူနာအနေနဲ့လည်းသူမရွေးချယ်တဲ့ကုသမှုနဲ့ကုသမှုရလဒ်ကိုအတော်ကိုကျင့်သက်ပီတိဖြစ်နေပါတယ်။ကျင့်သက်တယ်ဆရာ။ကိုယ်အဲ့ခွဲပြီးတဲ့နောက်ရက်ကပဲဆရာအဲ့ကဟိုနာလာကျင်နာဆိုတာလည်းမရှိတော့ဆရာ။ပုံမှန်နှီးပါပဲဆရာလည်းပြောပါတယ်။ပုံမှန်နှီးပါသူဟိုဖြစ်ပြီးဆိုတာပြောတဲ့အတွက်အခုပဲတောတောလာလာနဲ့ဘာမှနာလာကျင်နာခံစားမှုမရှိပါဘူးဆရာ။အဲဆရာအရင်သဘောကျတယ်ဆရာ။ဒီအကုန်လုံးကလေအချိန်ဆက်အတိုင်းမင်းအကုန်လုံးမိမိနဲ့လှုပ်ပေးတဲ့အတွက်အရင်ကိုနှစ်သက်ကျင့်သက်မိတယ်ဆရာ။ဟုတ်။အဲပြောပြချင်တာတော့အဓိကငွေကြေးတက်နိုင်မယ်ဆိုရင်တော့ဒီဟိုထန်ဒီမှာလာပြီးတော့ကုသမှုကအကောင်းဆုံးပဲဆိုတာတော့အကြံဉာဏ်ပေးခြင်းနဲ့ဆရာအဲဟိုဘာလို့ဆိုတော့ဒီမှာအချင်းတို့တတ်တာပြီးတော့ယောဂါကိုအကုန်လုံးရွပြတ်တယ်လို့ပျောက်ကင်းလာတဲ့အတွက်ကျင်းနေပြီဟိုဟာနှစ်သက်အားရမိတာပေါ့ဆရာရဲ့ဟုတ် Wetany Victory for Life
Leave us a comment below if you have any questions, and please hit the subscribe button to stay updated with our healthcare videos.